ဆိုရင်ဒီရှယ်တို့ဒီနေ့ဒီပုံလေးကို try ကြည့်မယ်ပေါ့နော်အဲ့ဆိုရင်ကျတော့ဒီအောက်ကဆက်လုံးလေးကနေစဆွဲမယ် radius 5ရှိတဲ့ဆက်လုံးလေးအဲ့ဆိုရင် C enter point တစ်ချက်ကလေးရှာမယ် 5 enter L enter ဒီ B down လေးကနေအောက်ကို 4.2 ရှိတဲ့မြင်ပိုင်းလေးဆွဲမယ် L enter ပဲဒီကနေဒီဘက်ကို 9.2 9.9 ရှိတဲ့မြင်ကြောင်းလေးဆွဲမယ် L enter ပဲဒီကနေပြီးတော့အပေါ်တက်မယ် 18 enter ပြီးရင်အဲ့ဒီ18ကနေကျတော့အပေါ် L enter နဲ့အပေါ်ဘယ်လောက်တက်မလဲဆိုတော့29 29 enter ပြီးရင်ဒီ29မြင်းလေးကိုအထဲကို offset ပြင်မယ် O enter 10.8 enter ပြီးရင်ဒီမူရင်း line လေးရဖြတ်လိုက်လို့ရပြီပြီး L enter ဒီကနေအထဲကိုဘယ်လောက်ဝင်မလဲဆိုရင် radius 8.9 enter C enter နဲ့ radius 8.9 ရှိတဲ့ဆက်လုံးလေးဆွဲမယ်ဒီကျွန်တော်ဒီ reference မြင်လေးက delete လုပ်လိုက်လို့ရပြီပြီးဒီကောင်လေးက trim မယ် TR enter ဒီမြင်လေး trim မယ်ဒီ y လေး trim ပြီးဒီနောက်မှာ white လေးရှိတယ် radius 2နဲ့ F enter R enter 2 enter fillet နဲ့ရှုလို့ရ F enter R enter 2 enterဒီကျဒီဖိမှာဆက်လုံးလေးတစ်လုံးရှိတာက L enter နဲ့ reference line လေးဆွဲလိုက်မယ် point တစ်ချက်ကလေးရှာမယ်3 enter C enter ပြန်ခေါ်ညမှာ radius 3ရှိတဲ့တစ်လုံးဆွဲမယ်ဒီကျအောက်ကိုသွားမယ် L enter နဲ့အောက်ကို 4.2 ဆင်းမယ်ဒီပေးကိုကြတော့ 11.4 သွားမယ် O 7.7 တက်ထားC enter နဲ့ဒီနားမှာ cycle က radius 7.7 enter sorry 7.7 enter enter ဒီကနေအပေါ် 20.4 ဆိုတဲ့မြင်ပိုင်းလေးဆွဲမယ်ပြီး enter နဲ့သူကနေအထဲကိုလောက်ဝင်မယ်ဆိုရင်5 enter နဲ့ဝင်ထားမယ်ပြီး C enter နဲ့ radius 5ရှိတဲ့စလုံးတစ်လုံးဆွဲမယ်ပြီးကျတော့ဒီအဝိုက်လေး radius 10ရှိတာလေးက fillet ရှုရမယ် F enter R enter 10 enter ဒီဘက်တစ်ချက်ကလေးဒီဘက်တစ်ချက်ကလေးပြီးရင်ကျတော့ဒီနားလေးမှာအဝိုက်လေးရှိတယ် radius 2အဲ့ဒါလည်း fillet ရှုမယ် F enter R enter 2 enter တစ်ချက်ကလေးဒီဘက်တစ်ချက်ကလေးပြီးကျတော့ဒီ reference မြင်လေးတွေက delete လုပ်လိုက်လို့ရပြီပြီးရင် trim မယ် TR enter ဒါမလို့ဘူးဒါမလို့ဘူးဒါဆိုရင်ကျွန်တော်ဒီပုံလေးပြီးသွားပြီ